အားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်ပါကျွန်တော်ဒီ Android ကိုတဲ့အကျမ်းမှာဒီ Android ကြောင့်ဆောက်တင်တာဒီမှာပထမဆုံးပေးရပါအဲအဲ့မှာကျွန်တော်ပေးရတဲ့ homework တွေကိုကျွန်တော်ဒီမှာအပြည့်ပေးတာဖြစ်ပါတယ်အဲဒါဒီစောစောအထိရောကျွန်တော်ဟို view လေးနှစ်ခုရှိတယ် list view လေးပါတယ်အဲအဲ့အတွက် view cycle view သုံးလာတယ်အဲသူကနေ clone လေးနဲ့ add view ရောင်းမယ် add view ရ data ကို view ပြီးတော့ list view လေးမှာဘယ်လိုမျိုး update လုပ်လဲဆိုတာကိုကျွန်တော်တို့ရေးနာဖြစ်တယ်ပေါ့နော်ပြီးရတဲ့ခေါက်လေးတော့ကျွန်တော် view တွေဆွဲတယ်ပြီးတော့မှဟိုလိုအပ်တဲ့ခုတ်တွေရေးတယ်ပေါ့နော်ဆိုပြီးရတာလားလေးချိန်မြောက်ရှိပါဘူးဟိုပြီးရတဲ့ခေါက်တော့ကျွန်တော် adapter လေးဒီ recycler view အတွက်ကို adapter လေးရဲ့အစ်စ် view holder လေးကိုဘယ်လိုရေးမလဲဆိုတော့ကျွန်တော်ဒီမှာရေးတာလာရှိပါတယ်ပေါ့နော်ဟုတ်ကဲ့ဒီမှာကျွန်တော်နည်းနည်း private ကိုပြလိုက်အောင်ဗျာအပြင် default text ဆိုပြအောင်လည်းမတော့ဘူးဆိုတော့သူ့ကို access qualifier အောင် private လို့ပြလိုက်အောင်ဟုတ်ပြီဒီကနေစပြီးတော့ကျွန်တော်တို့စပြီးတော့ဟိုကျွန်တော် main activity လေးမှာဘယ်လိုရေးကြမလဲကျွန်တော်ဆက်သွားရအောင်နော်ပြီးရင် add activity ကိုပါရေးကြအောင်လဲကျွန်တော်ရေးကြအောင် Okay ဒီမှာကျွန်တော် list ဆိုတော့ကျွန်တော်ရေးထားပေါ့ list ဆိုတော့ကျွန်တော်ဒီမှာ i နဲ့ရေးထားတယ် list ဆိုကျွန်တော် recycle view ပါဟိုသူ့ကိုကျွန်တော်တို့ဒီလိုဆိုရင်ဒီနေ့မှာဒီ recycle view တော့ကျွန်တော်တို့ကပြန်ပြီး initialize လုပ်စရာရှိပါတယ်ပေါ့နော်အရီစက်လာဗီဒီယိုကျွန်တော် adapter ကိုကျွန်တော်ထည့်ပေးရမယ်ဒီစက်လာဗီဒီယိုကိုကျွန်တော်တို့ layout manager ထည့်ပေးရအောင်အဲတော့ IT ရဲ့ layout manager ကိုကျွန်တော်ဒီနေရာမှာဟိုဒီနေရာ layout manager ဆိုပြီးတော့မှကျွန်တော်တို့ object ဆောင်ပေါ့နော်အဲ content ဆောင်ဟို this ဆိုပြီးရအောင် layout manager ကိုရပါပြီအဲပြီးလို့ရှိရင်ကျွန်တော်တို့ရဲ့ IT ရဲ့ဟို adapteradapter နေရာကိုကျွန်တော်တို့ကဆိုတော့ကျွန်တော်ရေးခဲ့တဲ့ contact adapter adapter ထည့်ပေးမယ်အဲ့ဒီ constructor ရဲ့ argument နေကျွန်တော်က context view with this ကိုထည့်ပေးတယ်ကျွန်တော်ဒီနေရာလောက်ဖို့လို့တာကတော့ linear recycler view လေးကို recycler view မှာလားအချို့မှာတော့ဒီ recycler view ကနားမဟုတ်ဘူးပြောရင်ဟုတ်လားလေးအောင်မနေတော့ပါလေပြီးတော့ adapter ပါလေဟိုဆိုပြီးနေတာရောနော်ဟုတ်ကဲ့ recycle view ကိုကျွန်တော် layout manager နဲ့ adapter ကိုထည့်ပေးလိုက်ပါတယ်ပေါ့နော်ဟိုတကယ်လို့ဟိုဘက်ကိုဒါဆိုရင် floating point ကိုနှိပ်ပြီးတော့ value ပွင့်လိုက်ပြီးဆိုတော့ねကျွန်တော်ဟို add activity ကိုတောက်ခေါ်มาပေါ့နော် add activity ရဲ့မှာကျွန်တော်တို့ကစစ်တော့ကျွန်တော် button add ဆိုချစ်ပေးပေါ့နော်ဟိုကျွန်တော် UI activity add ဆိုချစ်ပါတယ်ဒီ floating point ကမပါလို့ဘယ်လဲဆိုတော့ကျွန်တော် view လို့ရဲ့ button ဆိုချစ်ပေးဟိုကျွန်တော်တို့ function တစ်ခုရေးပြီးတော့သူ့ကို on click ချက်မပိုင်းလို့လည်းရတယ်သူ့ action listener ထည့်ပြီးလို့ရတယ်။ကျွန်တော်ဒီက action listener ထည့်ပြီးတော့ကြည့်အောင်ပေါ့နော်။ဟိုပြီးရချိန်မှာကျွန်တော်တို့ button button set on click listener ဆိုတော့ကျွန်တော်တို့တော့ကြည့်အောင်ပေါ့နော်။ okay သူ clone နေပြီဆိုရင်မလုပ်နိုင်ဘူး။clone နေပြီဆိုတော့လည်းကျွန်တော်တို့ကဟို object တစ်ခုစောင့်မယ်ပေါ့နော်။ object name contact object ဆောင်မယ် contact object ဆောင်မယ် UI ကတမိုးတဲ့ object ဆောင်မယ်အဲကျွန်တော် in name ဆိုရှိတော့ name နဲ့က test စီရဲ့ to string ယူလိုက်တယ်ချက်ပြီးလို့ရှိရင် in oh နေပါအောင်ကျွန်တော်ဒီမှာပြန်ကြည့်အောင်ဟိုကျွန်တော် contact ကဘယ်ကောင်ကို contact တဲ့မှာဘယ်လိုရနေလဲဆို phone email group ဆိုနောက်ဆုံးမှာလာတယ်ဟုတ်လားအဲ့တော့ကျွန်တော် info နဲ့ကtest go to string ဆိုပြီးတော့မှာဆိုပြီးကျွန်တော်တံခိုးယူပါပြီးလို့ရှိရင်ကျွန်တော်တို့က in email email ရဲ့ test ကstring ကိုပြောင်းပြီးတော့ကျွန်တော်တံခိုးယူပါပြီးလို့ရှိရင် in group ရဲ့select item ကိုယူပြီးတော့မှ to string ဆိုကျွန်တော်ယူပြီးတော့ကျွန်တော်တွေက content object ဆောက်ပါတော့အဲ content object ဆောက်ပြီးဆိုတော့ဒီ content object ကိုကျွန်တော် also ဆိုပြီးတော့မှသူ့ကိုကျွန်တော်ဘယ်နဲ့ဖြည့်ပေးမလဲဆိုလို့ရှိရင်ဒီ id ဆိုတာဒီမြန်မာ id ဆိုလို့ရှိရင် context ဆိုပြတော့မှသူ့ကိုကျွန်တော်က contact model ရဲ့ add ဆိုပြီးတော့မှသူ့ထည့်ပေးတယ်
ဒါပြီးပြီဆိုမှကျွန်တော်တို့က object ဆောင်မယ်ပြီးရင်သူ့ကိုကျွန်တော် content model လေးထည့်ပေးမယ်အဲပြီးလို့ရှိရင်ကျွန်တော်တို့ကဟိုပြန်ပြီးတော့ဟို result set results result ကိုကျွန်တော်တို့ကဟို activity ရဲ့ okay result okay လို့ကျွန်တော်ပေးတယ်အဲပြီးတော့မှဒီ activity ကို finish လို့ကျွန်တော်ပေးတယ်click နိုင်ပြီဆိုတော့ ਨੇ input ရ demo ကိုယူပြီးတော့ content object ဆောက်တယ်ပြီးတော့မှ content model တွေကိုဟိုဒီ content object ထည့်တယ်ပြီးတော့မှ result ကို okay လို့ပြီးတယ်ပြီးရင် finish လို့နည်းနည်းပါတာပါဘောเนาะဟို add activity နဲ့လုပ်ရမယ့်ဟာဒါတွေပါပဲဘောเนาะ okay main activity ကို result နဲ့ပြင်ရောက်သွားတဲ့အချိန်မှာသူတို့ဘာလို့ကြောက်လဲဟိုဒီအချိန်မှာသူကကျွန်တော်တို့ရဲ့ content model တွေကို data ထည့်ပြီးပါပြီ singleton object တွေကို data ထည့်ပြီးပါပြီအဲ့တော့ကျွန်တော်လုပ်ပေးစရာဆိုလို့တစ်ခုရှိပါတယ်ပါလေဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟိုဒီ adapter လေးကိုကျွန်တော်တို့ကပြန်ပြီးတော့ဟိုကြောင်းသွားပါလို့ဆိုတော့ကျွန်တော်ပြောပြီးလို့ပါဟုတ်လားစမ်းကြည့်အောင်ပါ list ဆိုပြီးတော့မှကျွန်တော်တို့က list ရဲ့ adapter ကိုကျွန်တော်တို့က notify notify item state change item states ဒီတော့ set change ဆိုကျွန်တော်ပြနိုင်မယ် adjust တော့ maybe နားပြနိုင်တယ်ဆိုကျွန်တော်ဟို now safety corner ကိုလိုက် okay main activity ထဲမှာလုပ်ဖို့လာ result ရောက်လာပြီဆိုတော့ ਨੇ adapter ရဲ့ demo ပြောင်းသွားပြီဆိုတော့ notify လုပ်လိုက်အဲ့ဒါဆို recycle ပြီးတော့တူလို့ပြန်ပြီးတော့ရလို့လောက်ပါလေ။ Okay ကျွန်တော်ရေးတာမှန်မှန်ပြီတော့စမ်းကြအောင်ပါ။ဟို maybe ဟိုဒါတော့ကျွန်တော်ရဲ့ data model လေးပါ။သူတွေကဒီ context object ရှိတယ်။ context model ရှိတယ်။ view order ရှိတယ်။ adapter ရှိတယ်။ adapter ကို recycle view မှာသုံးမယ့်အရာ။ view order ဆိုတာ recycle view ထဲမှာရှိတဲ့ view တစ်ခုချင်းစီကိုပေါ်ပြပေးနိုင်တဲ့ object ပေါ့နော်။ဟို recycle view ရောက်တဲ့ခါမှာဘာကြောင့်ဒီလိုလုပ်လာတာလဲ။ recycle view ကဘယ်လိုလုပ်လို့လဲဆိုတာဆက်ပြီးပေါ်ပြသွားပါမယ်နော်။ Okay ဒီကောင်က run ကြည့်လိုက်အောင်ဗျာကျွန်တော်မ run ဘူး။compile လုပ်နေတယ်ဗောဒီမှာ running ဆိုပြောင်းလဲကြည့်လိုက်အောင်เนาะဒီနေ့ update ဒီမတွေ့ပါလားဟိုအရင်ဆုံးနေ့တိုင်းရေးတိုင်းကျွန်တော်ဒီ update ဒီတွေ့တယ်ဗောနော် plugin update ဒီနေ့မတွေ့သေးဘူးဒီမှာ check လုပ်ကြည့်ပါဦး okay ဒါဆို run သွားပြီဗောနော်ကျွန်တော်ဒီမှာ UI ကိုကြည့်မယ်ဆိုရင် my contact ဆိုရှိတယ် cloud link ထွက်နေတယ်ကျွန်တော် add ဆိုနေတယ်အော်ဒီမှာ add content ဆိုပြီးရဲ့ add name ဆိုတော့ကျွန်တော်ဒီမှာဟိုထောက်ပါ Twitter အောင်လို့ပြမယ် phone number ကိုကျွန်တော်တို့တစ်ခုခုပြမယ် email က twitter.on@gmail.com ဆိုပြီးပြမယ်ဟိုသူ့ family မဟုတ်ဘူးနဲ့ဒီမှာ school လို့ပြလိုက်မယ်ပြီး next ပါလို့ပြပါ add content ဆိုကျွန်တော်ပြထားโอเคဒီမှာတည်ရအောင်ဆိုပြီးကျွန်တော်ဒီ content ကိုထုတ်လာတယ်ဗောနော်ဒါလေးညီတော်ညီတာခဏတာပါကျွန်တော်တို့တက်ပြီးတော့ဟိုပြင်လို့ရပါသေးတယ်ဗောနော် recycle ပြီးရလေးရောက် cut လေးအောင်ရေးပြဿနာရှိပါလေဗောနော်အဲဒီညမှာကျွန်တော် MAUNG phone number ပြီးတော့တစ်ခုခုပြေးမယ်ပြီးတော့ MAUNG gmail.com ဆိုပြီးတော့မှာဟိုသူ့ရော family လို့ပြီးပြီးတော့ဒီမှာတစ်ခုရေးတော့ your family မဟုတ်ဘဲနဲ့ school လို့ပြီးပြီးတော့work group ပြီးတော့ကျွန်တော် add content ဆို Okay ဒီနေရာမှာကျွန်တော်ထည့်လိုက်တဲ့အဲ demo လေးတစ်ခုဝင်လာနေပြီเนาะဟိုသူ့ရဲ့ဒီ layout လေးတွေပါလေကကျွန်တော်ပြီးတော့မှဟိုကျွန်တော်ဒီ day 2ကျတော့ချိန်ကျတော့မှဒါဒီ group ကြောင့်လဲဆိုတော့ကျွန်တော် set သွားရအောင်ပေါ့เนาะဟိုကျွန်တော် day 1မှာသင်ခဲ့တဲ့ဟာဒီထိပါကျွန်တော်ဗီဒီယို tutorial နည်းနည်းပြောမှာဆိုလဲအားလုံးပေါင်းဘယ်ခုရှိလဲဆိုလို့ရှင် wait a moment ကျွန်တော်ဒီတစ်ခေါက်ကြည့်လို့ရတယ်ဘယ်နှခေါက်ပြီးသွားလဲဆိုလို့ရှိရင် Android ဒီမှာဆို28ခုဆိုတော့29ခုဖြစ်သွားမှာပေါ့နော်29ခု day 1မှာကျွန်တော်တင်ကြားခဲ့ပါတယ်နောက်ပိုင်းစပြီးတော့ကျွန်တော်တို့တွေက4ယောက်တည်းအကြောင်းကိုကျွန်တော်တို့ဟို day 2လာမယ့်ဒီနေ့လာနေမှာဆက်လုပ်သွားကြအောင်အဲအားလုံးကျေးဇူးတင်ပါတယ်ကျေးဇူးစီရမင်းလေးဖြစ်ပါတယ်